ဖျားသခင်ကိုစပြီးတော့တည်လာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ရဲ့တစိခတ်ချင်းခံရပြီးတော့ဝိညာဉ်တော်ဆိုတဲ့ပုံကုံမြတ်နဲ့ကျမတို့စပြီးတည်ခွင့်ရတဲ့အခါမှာဝိညာဉ်တော်ကိုကျမတို့ခွဲမရနိုင်ဝိညာဉ်တော်ကိုချစ်တယ်အမြဲတမ်းမိတ္တဟာယဖွဲ့တယ်ဝိညာဉ်တော်ကိုအားကိုးတယ်အိုးဆူတောင်းတယ်ဝိညာဉ်တော်ရဲ့အထေထဲမှာအချိန်ယူပြီးဆိုကင်းနေလောက်ကြတယ်ဆူတောင်းတယ်ကျင်းစာဖတ်တဲ့အခါဝိညာဉ်တော်နဲ့မိတ်တဟာယဖွဲ့တယ်ဝိညာဉ်တော်ရဲ့စကားပြောတန်ကိုစောင့်မြော်တယ်ဖခင်တန်ကြားဖို့ရဲ့အတွက်ကိုယ့်ရဲ့အချိန်တွေကိုပြင်ဆင်တယ်မနှက်ဆူဆူဆော့ထားတယ်ညဆိုလဲအေယာဝင်ကနေမှဝိညာဉ်တော်နဲ့မိတ်တဟာယဖွဲ့ပြီးမှအိတ်တယ်ဖခင်ရဲ့ဦးဆောင်မှုစကားပြောလာပြီးဟေ့ဆိုအဲ့ဒါကိုလုံးဝနာခံတယ်မဖြစ်နိုင်ဘူးခက်ခဲပါတယ်ဆိုရင်တော့မှဝိညာဉ်တော်ရဲ့ပြောလာစကားကိုနာခံဖို့အစဉ်သင့်မယ်အဲ့လိုသက်ရှင်တယ်ဒါပေမဲ့ဂလာတိဩဝါဒစာမှာပေါလုပြောတယ်လို့မျိုးဝိညာဉ်တော်အမိပြုတ်ပြီးတော့လှုပ်ရှားရှိပြီးမှဇာတိကိုအမိပြုတ်ပြီးတော့ပြန်သွားကြတယ်ချိုးဝိညာဉ်တော်အမိမပြုတ်တော့ဝိညာဉ်တော်ကိုမေ့သွားတယ်တန်ရှင်သောဝိညာဉ်တော် ਨੇ သွာလာရမယ်အစာကိုယ့်ကိုယ်ကိုအားကိုးလာတယ်ဟုတ်တယ်ဖခင်ကိုအားကိုးလာတဲ့အခါမှာအစဉ်နေပြေလာတဲ့အတွက်ဖခင်ကောင်းကြီးတွေလည်းပေးလာရောဖခင်ကိုမေ့လာနော်ကိုလုတ်တဲ့အရာငါလုံနိုင်နေပြီပဲနော်ငါစုမတောင်းရင်လဲပဲငါစီးပွားရေးဘယ်လိုလုပ်ရမလဲဆိုသိနေပါဘူးငါမှဉာဏ်ရှိတယ်နော်ငါစုမတောင်းရင်လဲပဲငါတရားဘယ်လိုခေါ်ရမလဲသိနေပါပြီငါပြောတတ်တယ်စဉ်းစားမဖက်လဲရပါတယ်ငါမပိုင်းခြားနိုင်တဲ့ဉာဏ်ရှိနေပြီပဲငါဘာလုပ်ရမလဲငါသိတယ်ငါဘာလုပ်ရမလဲဆိုတော့ငါဟာငါဆုံးဖြတ်ပြီးသားဖြစ်နေပြီငါမှယူပါယုံရှိတယ်ငါလှုပ်ချင်တဲ့အရာဘာလဲဆိုတော့ငါကောင်းကောင်းသိတယ်အဲ့တော့ငါဖခင်ရဲ့အတန်ကိုစောင့်စရာမလိုတော့ဝိညာဉ်တော်ရဲ့မဆပေးခြင်းကိုတောင်းခံစရာလည်းမလိုတော့ငါ့ကိုကူညီမဲ့လူတွေရှိနေပြီပဲငါခြေောက်ပေါ်မှာလည်းငါမတ်တရက်နိုင်နေပြီပဲဆိုပြီးတော့ကျမတို့ရဲ့အသက်တာကိုဇာတိအပေါ်မှာစူးစမ်းပြီးတော့တိဆောက်နေမိသလားညနာမှမရှိတော့ဘဲနဲ့ရေမပါတဲ့အခါမှာဘလောက်ပဲကိုဟာအင်အားကြီးပါတယ်ပြောပြောရေဟာလူတိုင်းအတွက်လိုတယ်ပတ်စံရှိတဲ့လူလည်းရေလိုတယ်ပစံမရှိတဲ့ဆင်းရဲသားလည်းရေလိုတယ်ကလေးလည်းရေလိုတယ်လူကြီးလည်းရေလိုတယ်အားလုံးကရေလိုအပ်တယ်လို့ပဲဒီနေ့ဝိညာဉ်တော်ကိုလူတိုင်းလိုတယ်ပစံရှိတဲ့လူလည်းလိုတယ်ပစံမရှိတဲ့လူလည်းလိုတယ်လူငယ်လည်းလိုတယ်လူကြီးလည်းလိုတယ်ကလေးလည်းလိုအပ်တယ်အာမင်ဒီနေ့တန်ရှင်သောဝိညာဉ်တော်ကိုကျမတို့ရဲ့ဘဝမှာမရှိမဖြစ်လိုအပ်တယ်မိတ်ဆွေသိလားနတ်ဆိုးကအမြဲတမ်းမှာ၆တွေးတဲ့အရက်မှာပဲနေတယ်တို့ကစိုးစွတဲ့နေရာမှာမနေဘာဖြစ်လို့ဆိုဝိညာဉ်တော်ရဲ့မြင့်ရည်အာမင်ဆိုးစွကျဝိညာဉ်တော်ရဲ့ညည်ရည်ဖြစ်တယ်အဲ့ဒီမှာနတ်ဆိုးတွေကမနေဘူးနတ်ဆိုးတွေ၆တွေးတဲ့ရက်မှာပဲနေတယ်ဘာဖြစ်လို့ချို့လူတွေကနတ်ဆိုးတစ်ချိန်လုံးသူတို့ညင်းစေခြင်းခံနေရတာလဲဘာကြောင့်မို့သူတို့ကိုနတ်ဆိုးကခါတဲ့နော်နှိပ်စက်နေရတာလဲယောဂါတွေစိတ်ပျက်ခြင်းတွေ depression တွေဝမ်းနည်းခြင်းတွေစားတဲ့အရာတွေနဲ့ပြဿနာတွေနဲ့ဘာကြောင့်နတ်ဆိုးညင်းစေလို့ရနေရလဲသူတို့ဟာ၆တွေးတဲ့ဘဝမှာနေနေဖြစ်တယ်၆တွေးနေပေမဲ့လေပြန်လေပြီးသူတို့ဘဝကိုဆိုးဆွစေဖို့ရအတွက်အခွင့်မပေးရတော့ဝိညာဉ်တော်ရဲ့မျက်မှောက်တော်တွေကိုပြန်လာဖို့ရဆန္ဒမရှိတဲ့အတွက်ကြောင့်တို့ဟဲ့ဘဝဟာ၆တွေဟဲ့ဒီထွန်းနဲ့ဆိုးဟာနေရာယူလို့ရတာဖြစ်တယ်ဒီဒီကျွန်မအားပေးခြင်းနဲ့မိတ်ဆွေရဲ့တက်တာအငြင်းရမ်းမှဆိုးဆွနေဖို့ရအတွက်အသင်းတော်နဲ့ချိတ်ဆက်ထားပါမျက်မှောက်တော်ဟာထိုမြင့်ရေးဟာအင်တော်ကနေစည်းစင်းနေတဲ့ဟာဝိညာဉ်တော်နဲ့ပြည့်ဝရတဲ့သူဖြစ်နေဆိုတဲ့မိသားစုဟာမတူတော့တဲ့အလုံငန်းခွင်ဟာမတူတော့တဲ့အသင်းတော်ဟာမတူတော့အားလုံးလေးသိတဲ့အတိုင်းပဲအသင်းတော်ချင်းတူရင်တော့မှဝိညာဉ်တော်ရဲ့မျက်ရည်စီးစင်းတဲ့အသင်းတော်နဲ့မစီးစင်းတဲ့အသင်းတော်နဲ့မတူပါဘူးဒီလိုပဲဝိညာဉ်တော်ရဲ့မျက်ရည်စီးစင်းတဲ့အိမ်နဲ့ဝိညာဉ်တော်မျက်ရည်မစီးစင်းတဲ့အိမ်နဲ့မတူပါဘူးလုပ်ငန်းခွင်တွေမှာလည်းဒီလိုပဲဝိညာဉ်တော်မျက်ရည်စီးစင်းတဲ့လုပ်ငန်းနဲ့မစီးစင်းတဲ့လုပ်ငန်းနဲ့တူမှာမဟုတ်ဘူးဖြစ်တယ်အဲ့ကျမတို့ကမြင့်ရေကိုကျမတို့ဘဝအသက်တာအတွက်ပဲအရေးကြီးတာမဟုတ်ဘူးဘဝဝန်းကျင်အတွက်လည်းဒါပြန်လေပြီးတော့တည်ရောက်မှုရှိတာဖြစ်တယ်မိစေသီလာတန်ရှင်သောဝိညာဉ်တော်ရဲ့မြင့်ရေစီးစင်းလိုက်ကျမတို့သက်တာတွေမှာကြွယ်ဝခြင်းတွေရောက်လာမယ်အာမင်အချို့ကပြောတယ်ဝိညာဉ်တော်စီးစင်းတာနဲ့ကြွယ်ဝတာနဲ့ဘာဆိုင်လို့လဲဝိညာဉ်တော်ကကြွယ်ဝခြင်းကိုပေးနိုင်တာဖြစ်တယ်ဝိညာဉ်တော်ရဲ့မြင့်ရေစီးစင်းတဲ့နေရာမှာလိုအပ်တဲ့ resource တွေအားလုံးရလာမှာဖြစ်တယ်ချို့လူတွေပြဿနာတွေဖြစ်စည်းမှုတွေကြောင့်ပြဿနာတွေရဲ့ဟိုဒီဝင်နေကြောင့်စိတ်ပြက်နေလားဘွားတွေမှာငင်းငွေ့နေရသလားပူပန်နေရသလားတမွေစိတ်တကြနေလားဖြစ်စည်းမှုတွေခံစားနေရသလားဝိညာဉ်ရဲ့မြင့်ရည်တွေလာပါဘယ်ဖိကနစ်သွားဖို့ရန်အတွက်လဲအပြင်မှာမို့ဝိညာဉ်ရဲ့မြင့်ရည်တွေမှာလာဖို့ရန်အတွက်
ဲ့ဒီနေရာမှာသင်လွတ်မြောက်ခြင်းခံစားရမယ်လန်းဆန်းခြင်းခံစားရမယ်ပို့ပါခြင်းခံစားရမယ်ညရေကအနေနဲ့မှာတန့်ရှင်းခြင်းကိုပေးတယ်အားလုံးလည်းသိတယ်ညတွေမှာလူတွေဟာတော့ပြီးရေချိုးကြတယ်ဘာကြောင့်မလဲသူတို့ကိုတန့်ရှင်းစေနိုင်လို့ရေကသူတို့ကိုတန့်စင်ပေးတယ်ကျမတို့ရဲ့အသေးလေးမှာအမိုက်တွေဝင်နေရတယ်အများကြီးကျမတို့နေ့စဉ်လမ်းလျှောက်တဲ့အတွက်ကြောင့်ကျမတို့သွားလာတဲ့အခါလူချိုးတွေကိုကျမတို့စိတ်နာတာတွေလူချိုးတွေခွန့်မလွန့်နိုင်တာတွေမနာနာကြီးတာတွေကျမတို့မုန်းတီးတာတွေဒါတွေအားလုံးကိုကျမတို့စေးကြောခြင်းခံယူဖို့ရန်တို့ကလိုအပ်တယ်အာမင်ချိုးလူတွေအပြောဆိုတွေစေးကြောဖို့လိုတယ်အတင်းဖြင့်ပြောတာလူမကောင်းကြောင်းတွေပြောတာဒါတွေစေးကြောဖို့လိုတယ်ဝိညာဉ်တော်နဲ့ပြေဝတဲ့သူတွေဟာမြောက်များစွာသောငါးတို့ကိုမဟာပင်လေကဲ့သို့မြင်တွေ့ရပြီးတော့ဖမ်းရတဲ့အခွင့်ကိုဘုရားသခင်ပေးလိမ့်မယ်။တင်ဟာအဲ့ဒီမြင့်ရည်ကိုတည်ဆောင်သွားရဲဆိုရင်တင်ဟာအဲ့ဒီမြင့်ရည်ထဲမှာရှိနေမယ်ဆိုရင်တင်ရဲ့တတ်တာကျမ်းမာခြင်းခံစားရမယ်။ပဝင်းကျင်ဟာလူတွေကိုကျမ်းမာစေလိမ့်မယ်။ hallelujah အာမင်။ဘုရားသခင်ဟာဒီနေ့ဒီမြင့်ရည်ထဲမှာကျမတို့ကိုနေစေခြင်းနဲ့မြင့်ရည်ထဲကနေမထွက်သွားနဲ့ဒီမြင့်ရည်နဲ့ချိတ်ဆက်ထားပါမြင့်ရည်ထဲမှာတင်နေကျမမရှိတော့ဘူးဆိုကျမတို့ဟာခန်းချောက်လာပြီးတော့တည်ဆုံသွားလိမ့်မယ်။